ဒီကနေ့ကတော့ကျွန်တော် Amazon ဗီဒီယိုလုပ်မှာဖြစ်ပါတယ်။ဘာလို့လုပ်မှာလဲဆိုတော့ကျွန်တော်ဝယ်ထားတဲ့ Zavi E10 ကင်မရာကိုလုပ်မှာဖြစ်ပါတယ်။အဲကျွန်တော်ဒီကင်မရာကိုဝယ်ခင်မှာကျွန်တော်အရင်ဆုံးဘာကင်မရာဝယ်ဖို့လဲဆိုတော့လိုက်ရှာရပါတော့အဲ့အချိန်မှာကျွန်တော် YouTube မှာကိုကောင်းမြတ်သူရဲ့ဗီဒီယိုတွေ့လိုက်တယ်ပေါ့နော်။ဘယ်ကင်မရာဝယ်သင့်လဲဆိုပြီးတော့ကျွန်တော်စောင့် Sony A6000 လေးရာဝယ်ဖို့ပေါ့နော်။ဒါပေမဲ့ကျွန်တော် Zavi E10 က6000လေးရာထက်တယ်ဈေးတက်တာလည်းပြီးတော့6400ဆန်စာကိုသုံးထားဆိုတော့ဒီရုပ်ထွက်ကရုပ်ထွက်ပဲပေါ့နော်အဲအဲ့ဒါလည်းကျွန်တော်ဘူကောင်းမဲ့သူရဲ့ဗီဒီယိုမှာကြည့်မှသိခဲ့ပါပေါ့နော်အဲ့တည်းလည်းကျေးဇူးတင်ပါတယ် Amazon လို့လည်းအောင်ဒါပါပဲကျွန်တော်ကင်မရာနဲ့ပဲရိုက်တော့ချစ်ပါတယ်အရင်တော့ကျွန်တော်ဗီဒီယိုတွေ vlog တွေအကုန်လုံးကိုကျွန်တော်အခုရိုက်နေဖုန်းနဲ့ရိုက်နေချစ်ပါတယ်ဖုန်းနဲ့မြိုက်ခင်တော့ကျွန်တော်အရင်တော့ short film လို့ဟာမျိုး short clip လို့ဟာမျိုးတွေရိုက်တယ်ပေါ့နော်အဲဒီတော့ကလည်းကျွန်တော်ဒီဖုန်းမွေးရသေးဘူးကျွန်တော်အရှိရ Samsung Galaxy Note 8နဲ့ပေါ့နော်အဲ့ဒါနဲ့ရိုက်တယ်ဖြစ်ပါတယ်ကျွန်တော်ပြောချင်တာကဟိုကို့မှာပစ္စည်းကောင်းသားကြီးရှိမှာဟိုပစ္စည်းကောင်းသားဆိုပါဗျာမဟုတ်ကင်မရာရှိမှ flow ရဲ့လို့ရမှာဟုတ်ဗျာကိုလို့ရှင်တာပါလဲပေါ့နော်အလုံးပြည့်ပြည့်ဆိုမှ perfect ဖြစ်မှစမယ်ဆိုရင်ဘယ်တော့မှစချင်မှာမဟုတ်ဘူးပေါ့နော်အဲ့တော့ဒါရရှိဝါဇနာပါတာကိုမြေရှိရနဲ့လောက်ပါကြိုးစားပါချိန်ကြိုက်ကိုကြိုးစားတာအောင်ကိုအောင်မြင်လာမှာပါချိန်နေပါလေအဲ့တော့ပစ္စည်းကောင်းတဲ့ရှိမှလုပ်လို့ရမှာမဟုတ်ပါဘူးဒါနဲ့ဖြစ်ညီတန်းချပြီးတော့စလို့ရရပေါ့နော်အဲ့ဒါပြောချင်တာပါနောက်ပြီးတော့ကြာပြန်ပြေးပါမယ်ကျွန်တော်အခြားဗီဒီယိုတွေလည်းလိုက်ဖို့ရှိပါတယ်ပြီးတော့short film တို့ဟာမျိုးတွေလည်းကျွန်တော်နောက်ပိုင်းလိုက်မယ်စိတ်ကူးထားပါတယ်အဲ့အတွက်လည်းကျွန်တော်ကြိုးစားနေပါတယ်အားလုံးကျေးဇူးတင်ပါတယ်